မင်္ဂလာပါခင်ဗျာရွှေဖက်မလီကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ပြတ်တတ်ကြီးဖျားအကြောင်းပဲဖြစ်ပါတယ်အစီအစဉ်လေးကိုမတင်ဆက်မီကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ထားပေးဖို့တောင်းဆိုအပ်ပါတယ်ခင်ဗျာပြတ်တတ်ကြီးဖျားသည်မြန်မာနိုင်ငံမန္တလေးတိုင်းဒေသကြီးပကံတွင်တည်ရှိသည့်ဇေဒီဖြစ်သည်ကွန်းတောင်ပေါက်လှိုင်းကူးနှစ်ဆင့်ဂူဖျားဖြစ်ပြီးအေဒီ1294တွင်ကြာစွာမင်းကြီးတည်ခဲ့သည်ကြာစွာမင်းကတီဟူပြန်ဓမ္မတိရိမဟာထေရအတွက်တည်ဆောက်ပေးခဲ့ခြင်းဖြစ်ပြီးပြာသရာနှစ်တွင်စတည်ခဲ့သည့်အတွက်ပြာသရာဖျားဟုခေါ်ခဲ့ကြသည်ဖျားတည်၍မကြမီပင်ကြာစွာမင်းအနိစ္စရောက်၍ဖျားအပြီးမတက်ခဲ့ပြီပြာသရာဖျားကိုယခုပြတ်တက်ကြီးဖျားဟုပြောင်းလဲခေါ်ဝေါ်ခဲ့ကြသည်ပြာသရာဖျားတွင်အုတ်စီအုံနှင့်လက်ရများနှင့်ပေါင်ကူအမှုကုန်းများကိုလီလာနိုင်သည်ပြတ်တရာဖျားအဝင်မုတ်တွင်အမိုးကုန်းနှစ်ခုအကြားလွတ်နေသောလေဟာနှင့်ထား၍တိဆောက်ထားသည်ပြတ်တရာဤတွင်စတင်တည်ခဲ့သည့်အတွက်ပြတ်တရာဖျားဟုခေါ်ခဲ့ကြခြင်းဖြစ်သည်ကြာစွာမင်းကြီးသည်ဖျားဒီရန်မြေနေရာရွေးသည့်နေ့ကိုလည်းပြတ်တရာဤတွင်စတင်တိဆောက်ခဲ့သည်အုပ်ဖို့ရာတွင်လည်းပြတ်တရာဤဂူနေရာတွင်လည်းပြတ်တရာကြီးရွေး၍လှုံ့ဆော်သောကြောင့်မင်းကြီးတန်လျက်ကစားရမှတန်လျက်ထီ၍နိုင်ဟာဆံခဲ့သည်ဟုအဆိုရှိသည်ထို့ကြောင့်ပြတ်တရာဖျားကြီးမှလည်းမပြီးပြက်သည့်အပြင်ဗကံပြည်သားများအားစိတ်ချောက်ချား၍ပြတ်တရာ၏ခိုက်သောဖျားကြီးအဖြစ်ဆက်လက်တည်ဆောက်မှုမပြုဘဲရန်နာခဲ့ကြသည်1998ခုနှစ်တွင်ဗကံဖျားများပြန်လည်မွမ်းမံခြင်းရွှေကျောင်းဆရာတော်ကြီးမှလက်ရှိအနေအထားအထိပြုပြင်လှူဒန်းခဲ့သည်ဟုဆိုပါသည်ဖျားရဲ့ဘွယ်အမိကိုလည်းနိုင်ငံတော်အကြီးအကဲတို့ကပြတ်တရာဒီမှာပြတ်တက်ကြီးဖျားဟုပြောင်းလဲခဲ့သည်ပြတ်တက်ကြီးဖျားရဲ့မူလကျွံ့ချမှုများမှာရုပ်ပွားတော်နဲ့အဘောကဇေဒီမပါတော့ပါဘူးတိဆောက်ပြုပြင်ကာလတွေမှာထဲသွင်းတိဆောက်ခဲ့တယ်လို့သိရပါတယ်ပကံဖျားတွေအပေါ်တက်ရောက်ခွင့်ရသည့်အချိန်အခါကထိုပြတ်တက်ကြီးဖျားသည်အမြဲလိုလိုစီကားတိုက်မဲစွာတွေ့မြင်ရသည်အဘောရဲ့ရင်မြင်ကျေဝန်းသောဖျားကြီးဖြစ်သည့်2016ခုနှစ်တွင်ဖြစ်ပေါ်ခဲ့သည့်ပကံကလေးကြောင့်ပကံဖျားများပျက်စီးယိုယွင်းသွားခဲ့သည်ထို့နောက်အန်နရကင်းစီရန်ဖျားတွေရေရှည်တီးထန်ခိုင်မြဲစီရန်အတွက်ဖျားတွေအပေါ်သို့တက်ရောက်ခွင့်ပိတ်ပင်ခဲ့သည်ဟုကြားသိရပါသည်ပြတ်တကြီးဖျားခေါ်ပြတ်တရာဖျားကြီးမှာအနောက်ဖွားဆိုးရသို့သွားရလန့်တောင်ဘက်တွင်ရှိသည်ဒီဟုပြန်တိရိမဟာထေရအတွက်ရည်စူး၍တီဆောက်ခဲ့ခြင်းဖြစ်ပြီးအစိဘပြန်နေသောမျက်နှာစာတွင်နှစ်ထက်ဆင့်အုပ်ပေါင်းကူးများပေါ်နေသည်ကိုတွေ့ရသည်အပေါ်သို့တယံဖျားကြီးအဝင်ဘက်၌အုတ်လီကကျဉ်းချင်းလေးရှိပြီးထူလီကမှတက်ခါဖျားကြီးရင်မြင်သို့ရောက်လျင်ဗကံရှုခင်းကိုအေးအေးလူလူကြည်နိုင်သည်အော်တဲ့ရင်မြင်မှာကျဲဝန်းပြီးအလယ်၌ဂူဖျားတဆူရှိကလေးမျက်နှာစလုံးဖျားရုပ်ထူတော်များရှိသည်ကြာစွာမင်းကြီးသည်၎င်းတီဆောက်သည့်ဖျားကိုပြတ်တရားနှစ်များကိုသာ၍လှုပ်ခဲ့ခြင်းဖြစ်သည်အကြောင်းမှာအယူသီးမှုမရှိချောင်းကိုပြဆိုခြင်းဖြစ်သည်သို့သောကြာစွာမင်းကြီးမှာဖျားကြီးမပြီးမီကံတော်ကုန်ခဲ့ရသည်ပြတ်တကြီးဖျားသည်ရွှေစံတော်ဖျားခဲ့သူပင်ဗကံနေဝင်ချင်းကြည်ရန်အကောင်းဆုံးတနေရာဖြစ်ခဲ့သည်ဗကံတွင်လူအယောက်များသောဖျားကြီးတဆူလည်းဖြစ်ပါသည်ဗီဒီယိုလေးကိုအဆုံးထိနားဆင်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်